ဒီနေ့ကတော့ကျွန်တော်ဒီနေ့ရဲ့နောက်ဆုံးနေ့မာစကားကြည့်ရှိတယ်နောက်ဆုံးပေးအိနေလွယ်နေအောင်ပါဗျာအိနေလွယ်နေအောင်လို့ဒီနေ့ဘုရားသမဏသမုဒ္ဒသုစုပွင့်နေဟောတော်မူခဲ့တဲ့သစ္စာ၄ပါးဆိုတဲ့ထုတ်ကြည့်ကိုခါလဲလက်ဆောင်ပေးရအောင်ပါဘာလို့မှာခင်ဗျာသစ္စာလေးပါဘူးကျွန်တော်နှစ်ပေါင်းများစွာเนาะရှင်းဆရာတော်ကြီးတွေပါဝင်ဒီနေ့ခေဆရာတော်ကြီးလူပညာရှိရတော့သစ္စာလေးပါကိုဖွင့်တာကျမ်းတစုကြီးတွေတော့မတွေ့ရှင်းဆရာတော်ကြီးဒီနေ့ခေဆရာတော်ကြီးတော့မာစီဆရာတော်တို့ဘာကန္နာတို့ဆရာတော်တို့တော့ဒီဘက်ကမှာရှင်းစီကိထားတော့ဖွင့်တယ်ကျမ်းนี่ကျွန်တော်မြောက်များစွာကျွန်တော်ဒီတာပြီးတော့ရှိသည်ဒီဘုရားရှိသည်ဒီတော်ရဆရာတော်ကြီးကနေဆရာတော်ကြီးရဲ့အဲ့ဒီသစ္စာပါတော်ကိုပါတော့ကျမ်းကျမ်းပေါင်းဆိုကျွန်တော်အားလုံးလေ့လာခဲ့ပြီပါနော်အဲ့ခါကျတော့ပဋ္ဌာန်းကျေးဇူးကြောင့်ရောဓမ္မစကြာကျေးဇူးကြောင့်မာသတိမာသတိပဋ္ဌာန်းတော်ကျေးဇူးကြောင့်ပရိစ္ဆာသောဘကျေးဇူးကြောင့်သစ္စာလေးပါအဖွင့်ဘူးကျွန်တော်အနေနဲ့တော်တော်လေးကိုကျေနပ်ပြီးရောလေအဲ့အဲ့လေးကိုဒီနေ့ကျွန်တော်အဲ့ဒါမျိုးရှင်းပြပါမယ်။အရိုးတော်ကပြတ်သွားမယ်နဲ့နားတော်ကြည့်ပါမယ်။ဘုရားကိုကြည်ပါ။လုံးလဲကြားခဲ့ပါတယ်နော်။ကဲ။ဒီကနေ့နဲ့တော့နောက်ပဲပြောချင်ပါ။ဆက်ဆံရကြီးဟိုတနည်းဆွေးနွေးခဲ့လို့သူတပါးတည်းသာတန်တရားနေပြီးတော့ပြီးထွက်ချင်။ဒီပင်္ဂလာဘုရားလက်ထက်တရားလက်တော်တွေကခါလေးတို့နေပါဘူးတော့အပြီးပါဘူးရောက်နေပါရဲ့ခင်ဗျာတော်ဝါတွေကိုတနာလို့တူရီတော်သားကိုမေဖျက်ချစ်လွန်တနာလို့ဒီတော်ဝါတွေကိုကဲ့ပဲဆိုပြီးတော့တန်လျာလဲတဲ့တရားကိုသူရှာခဲ့တာမဟုတ်လားဟုတ်ပါဘူးတူတန်ဖတ်ဘူးလည်းပြီးပိုကြည့်တယ်လေးတင်ချေကွာတဲ့ကာလပါလို့ပါနေဖြစ်ခဲ့ရတယ်ပြဲတဲ့ခြင်းညရောက်တယ်နော်ဟုတ်ပါပြီလိမ့်ဆန်တယ်ရောက်ပါပြီအရင်ဖြစ်ပါတယ်အဲ့တော့ဒုက္ခခံပြီးတော့လေးသိချေကွာသတိကာလပတ်လို့ပါရမီတွေဖြည့်ပြီးတော့တည်ရမှန်သမျှမကြံရအောင်လုံးဝကိုယ်စီပြည့်မြောင်မှုတော့သမတဗုဒ္ဓဖြစ်လာမှာမဟုတ်လားမှန်ပါဘူးအဲ့တော့ပြောရရင်တော့ဒီတစ္ဆာလေးပါးတရားတော်ဟူဘောရီဘယ်နဲ့ရှိပြန်ထပ်ပါသူတည်တည်ချာချာလည်းတည်ရောရှာခဲ့တာကသရဝါရီကိုတန်တရားမှာတပြောင်းပြန်ပြန်လဲအောင်လုပ်တယ်တရားခံကိုသူရှာတာမဟုတ်လားဟုတ်ပါဘူးအဲ့တော့တတိယဒဏ်ညံပေါ့နော်ညစ်သွေးရမှာနော်အာဝေကြောက်လို့ပဲမိုးသွေးရမှာခုနော်ဒီအာဝေခက်ညံရောက်ပြတယ်ဟုတ်ဒီကနေ့ခါကျတော့ဒီကနေ့ကသူချီလို့လို့ဝင်းတာလာလို့ဥဒန်းကျူးတယ်လို့ကြားဦးတယ်နော်ကြားဦးပါဘူးဟုတ်ပါဘူးဥဒနာပါဠိတော်တွေထဲမှာရှိပါတယ်ရောဘိကတ်သုံးခုနဲ့ဥဒန်းပါဠိတော်တို့တိုင်းတွေမှာဖတ်ပြရတယ်ဥဒန်းဆိုတာကတစုံတယောက်ဒီကိစ္စတစ်ခုပေါ့အကြောင်းအရာတစ်ခုရှာဖွေတဲ့အခါကျတော့တွေ့ဖို့အလွန်ခက်ခဲသောအကြောင်းအရာကိစ္စတစ်ခုတွေ့လဲတွေ့ရောဝိညာဉ်အားရတွေ့ရေးလို့နှုတ်ကထုတ်ပြီးတော့ကြီးညာလို့ပါပဲเนาะဟုတ်ပါဘူးဆက်ဆိုရတပည့်ယူရညာကိုလည်းရရောအနိကစာဒီတန်တာလဲဆိုတော့ပါဠိလိုရှိတယ်ဟုတ်အဲ့မှာသူတန်လျာကိုလင်အောင်လုပ်တယ်တရားခံငါတွေ့ပြီဆိုပြီးတော့ချိန်တယ်ဘယ်သူ့ကိုချိန်တယ်တဏှာကိုချိန်တာပါဟုတ်လားဒေါသကိုချိန်တာမဟုတ်ဘူးနော်ဟုတ်ပါဘူးမောဟကိုရောချိန်ပါဘူးသူချိန်ရတာတဏှာဟဲ့တဏှာကိုချားလက်သမားဆိုပြီးတော့ချိန်တာအပင်ဆောက်တဲ့တန်လျာဒီလိုတော့ခန္ဓာဒီလိုတော့အင်းကိုငါအပြီးပန်ဖြစ်ခဲ့ပြီဒီလိုဒီလိုချင်းရတာမဟုတ်လားဟုတ်ပါပါဘုရားအဲအဲ့ဒီမှာစဉ်းစားဒါတော့လောကသဘောပါเนาะကျွန်တော်တို့လောကသဘောနဲ့အများနဲ့လောကီသဘောနဲ့တွေ့ပြစဉ်းစားတယ်ကျွန်တော်တို့ဝန်ထမ်းတွေဆိုနေရာညှက်သွားရင်ဘူရဲတွေမှာတည်ရဝန်ထမ်းလိုဘူရဲတွေပြီးတော့ဘူရဲတွေသွားရင်လူမျိုးစုံတည်ပါတော့ခေါင်းအိယာခရင်ဟာဘာကောင်ရောက်ကျဘူးအဲ့ကျဘူးအပြစ်ကဘာပဲ
ကိုကပြင်းမင်းလာအိတ်ကအိတ်ချေနော်အိတ်ပဲလဲလို့အိတ်ပျော်လို့ပျော်လို့လဲကြောက်ကျိုးကချက်ကောင်းကြိုက်တော့ဟာနားရပြီဟုတ်လားလက်နိုးရအဲ့လိုနဲ့တညာတော့ကျိုးနဲ့တပန်းလုံးနော်ကျိုးလာဖမ်းလို့လည်းမရဘူးဒီဖွင့်ကြည့်တော့လဲအဲ့ကွာပုံနာသိတော်တယ်ဟုတ်လားအဲ့ဒါနဲ့ဟုတ်တယ်ဘူးလင်းအောင်နော်ခေါင်းကောင်းလည်းမေးရအောင်ပင်လူကလည်းပင်မနေဒီချိုးတော့ကွာနောက်တည်းမနေလဲမိုးလေးအောင်ကြည့်လိုက်တော့လာလာခေါင်းနဲ့သိတော်မှာဟိုအထုတ်လေးကြားမှာပုံဝင်ပါအဲ့တော့ဘလို့နှုတ်ကလည်းဘလို့ထုတ်ကြည့်ဟဲ့ဒီရောဟာစတပ်ပြီ။ဟဲ့တင်ရောက်ကြတဲ့ချိုးတော့လာနေ။အဲ့တော့ဘူးလေ။ဦးလက်တန်းရောက်လောက်ကြိုက်လာတယ်ချိုးကိုကတော့ဒီကောချိုးရဆိုးတော့ပြီ။ဟုတ်ပါဆိုးပါရဲ့။ချိုးကြိုက်တယ်ဆိုရင်အိတ်မပြောဘူးလောက်ပဲ။ဒီကြိုက်တဲ့ကောကတန်တယ်။အနာတော်ဝါလေးကိုတန်တယ်ရိုးတန်တယ်မဟုတ်အပေလေးကိုတို့ချလိုက်တယ်။တို့ချလိုက်တယ်။ဆက်ဆံရနော်။ကျေးဇူးတင်ခေါ်တော့ကောင်း။ကဲကောင်းပြီ။အဲ့ဒီမှာတို့ရဲ့သစ္စာတိုင်းကြရတော့တွေ့ပါလေเนาะကျွန်တော်ဒီတစ္ဆာလေးပါဘူးကျွန်တော်ပြီးတဲ့လေတစ္ဆာလေးပါဘူးကျွန်တော်ဓမ္မကြီးအကုန်လုံးပေါင်းထားပြီးတော့ပြီးတာပါเนาะဓမ္မဆက်ကြောနတ်တန်လက္ခဏာတုတ်ကောပရိစ္ဆာတုတ်ပတ်ကောပဋ္ဌံရောမာသရိဒါနတုတ်ကောဒီတော့အကုန်ပါတယ်ဟုတ်ပါဘူးเนาะတကယ်ကိုရှာရှာပါပါเนาะရှုတော့မျိုးစုံကနေပြီးတော့ပေါင်းဆက်ပြီးတော့ပြီးတာဟုတ်ပါဘူးကောင်းပြီမြတ်စွာဘုရားတူတဲ့တစ္ဆာနေဒီတာဟုတ်ရကြောက်ရတယ်ဣရန်ခောပါဏပေကွေဒုက္ခသမှုရံအရိယပစ္စံပြီးတော့ရာယံဟုတ်တော့ကိုပုံရအဲ့ရာယံတဏဘောရောဝိကရဲ့အဓိပ္ပာယ်ကိုသိလားတိရောတိရောတိပြောပြရအောင်အဓိပ္ပာယ်ကိလားအခုမြင်ဖို့မမျောလိုက်တာရာယံတဏဆိုတာဘောတော့ဝိဘွေကအချင်းတနာကြီးတဲ့ဘောကစ်ကိုတဖန်ပြန်လဲဖြစ်ပေါ်တယ်ဟုတ်ပါဘူးအကျင်းသာတမစက်ကြောင်မဆော်ပြခေါ်တာနော်အလုံးတံဘိုးကြီးတော့အမှန်တံဘိုးကအွင့်တော်မူတဲ့တရားဦးဓမ္မစက်ကြောင်ဆိုရင်တပူရတေသနေဒီသာကြာရဲ့ဣရံခောပါဏဘေကွေဒုက္ခတပူရံအရိယတေသံရာယတနာဘောတော့ဝိကစင်နာကြည့်နော်ရာရန်ဒေါသောဒါကိုကျွန်တော်တာမလီကျော်ဦးစင်းတပါကျွန်တော်မေးဦးတယ်ဒကာကြီးတဲ့မဆော်ဗျာဘာဖြစ်လို့အားတော်နော်တော်တော်ရေးကြည့်တယ်အဲ့တာမလီကျော်ဦးစင်းဒီပိဋကတ်သုံးပုံကို6ချားလောက်မှတ်တယ်သူဘီဝန္တမေးခွန်းကနေပြီးတော့တစ်ခုတော့မေးခွန်းကိုကျွန်တော်လာမေးဒကာကြီးရဲ့မဆော်ဗျာရာရန်ဒေါသောပေါ်တော့ဘူးတော့ဘာဖြစ်လို့ပေါ်ပေါ်လာလဲမေးသေးဘူးဆိုလိုတာအချင်းဒေါသကြီးဘဝတစ်ခုတစ်ဖန်ဖြစ်ပေါ်နေတယ်လို့မဟုတ်ရာယန္တနာဘောနောအချင်းဒေါသကြီးဘဝတစ်ခုတစ်ဖန်ဖြစ်ပေါ်နေတယ်လို့ဟောအဲ့တော့ကျွန်တော်ကအဲ့ဒါမျိုးရုပ်စင်းကိုကျွန်တော်ကအဲ့ချိန်မှာကျွန်တော်ခေါင်းထဲပေါ်လာတဲ့အချိန်ကျွန်တော်ဖြေလိုက်ပါလေအဲ့ဒါပါလေဆိုဥစဉ်လို့နော်တဏှာရဲ့သဘောကဥစဉ်အလွယ်တကူလောကီဥပမာနဲ့ပြောလို့ဆိုရင်လေမြန်လို့မှတ်လိုက်တယ်နော်လေမြန်လို့မှတ်ရပါတော့ကြံတဲ့တန်တရားလဲစီတော့ဟိုလေးတယ်လီဖုန်းလေးတွေပိတ်တာပြောတော့နည်းနည်းရေးကြည့်လို့အာယုံတခြားရောက်တော့အဲ့တော့တနာစီဗာနဲ့တူတယ်လေးမြန်နဲ့တူတယ်အဲ့လိုဆိုရင်ကျွန်တော်တို့ခဏခဏပြောရဲတော့လောဘနဲ့ပြီးဘယ်ကိုပို့လဲဆိုတော့ပိတ်တာပိတ်တာကိုလည်းဒါဓမ္မညမှာဆက်ပြလဲကယ်လို့မရပါဘူးနော်ဒေါသနဲ့ဒီမယ်ဆိုရင်ဒေါသရှိဖြစ်ကဲအကျိုးပေးပြီးဒီမယ်ဆိုရင်အရေးကြီးရည်မောဟစိတ်ဖြစ်ကဲဒီမယ်ဆိုရင်ပြိဿဒါဓမ္မနိယမှာသစ္စာပြလဲပြောင်းပေးလို့ပြောင်းကောင်းပြီမောဟနဲ့ဒီပြိဿမဖြစ်တယ်လို့ပြောတယ်ဒေါသနဲ့ဒီမရဲလို့ပြောတယ်ဘုဒေါသအကျိုးပေးပြီးမရဲလို့လည်းပြောစဉ်းစားကြည့်ပါအဲ့လိုဆိုရင်အဲ့ဒီဒေါသမရဲပြေဘူးတက်ရိုက်ပို့လိုက်တာလားတိရစ္ဆာန်ပြူတက်ရိုက်ပို့လိုက်တာဘယ်သူကပို့တာလဲစဉ်းစားပါတက်ရည်ကြီးတယ်ဒါဘယ်မှမစဉ်းစားကြအောင်တဆောပြောအရင်အားနာမိနော်အခိုင်အမာပြောတာပါရဲ့ဒါလည်းဦးရလည်းခက်ပို့အဲ့လိုဆိုရင်ဒေါသစိတ်ကမရဲကိုတက်ရိုက်ပို့တာလားလို့ပြီးတဲ့ခါကျတော့အဲ့လိုပို့ပြန်
မင်းကိုကိုယ်ရဲ့ဒေါသစိတ်ကြီးလင်းမြန်လက်မှတ်လို့ဖြစ်တယ်အဲ့တော့ဘဝစိတ်ကိုပို့နိုင်တာကမရဏတဏ္ဍာရောမှာကျွန်တော်တို့ကုသိုလ်ဆောင်ဖြစ်နိုင်ဘူးလားဖြစ်နိုင်ကုသိုလ်ဆောင်ဖြစ်ရင်တော့ဘယ်ကိုပို့မှာလဲအဲ့ကုသိုလ်စိတ်ကဒုက္ခရီဒုက္ခရီတို့တော့ကုသိုလ်စိတ်ကပို့တယ်လို့ပြောတော့လည်းပဲဒါကတွေ့ခွင့်ပြီးနားလေပညာသိပါအသေးစားနားတော့မရေပို့တာလည်းမရေရတွေ့ခွင့်ပြီးပို့တာလိစ္ဆာန်ဘဝကိုလေအဲ့မောဟကတွေ့ခွင့်ပြီးတကယ်ပို့တာကဘယ်သူကပို့တယ်လားလဲဆိုတော့အိတ်တနာအရင်ခံပြီးပို့ရဲလို့ပညာပါလို့ဒီသူရဲ့သစ္စာထိုက်တဲ့တဏှာကြီးအလွန်ရုပ်ဖြစ်တာကောင်းနော်အေးဘုရားကပဲပြောပြီးပါတယ်နော်ဘုဘဆရာတော်ကြီးကသူ့တကောင်ဆိုတယ်ဂါကြီးငါပြုတ်သွားပြီလားမှန်ပါဗျာပြုတ်တော့ငါပြုတ်သွားပြီငါပြုတ်တော့ဘာဖြစ်သွားလို့တတိတော်ပဲခြံတော့လေဗျာမရှိနဲ့ဟုတ်ဖြစ်နေလားတော်တော်များများအဲ့ကငါပြုတ်တယ်ပြုတ်သွားပြီဘာလို့ဘာပဲကြံလဲဒီမှာတော့ကြံပါတယ်ကျွန်တော်ပဲကြံတော့တယ်ကျွန်တော်ပဲအဲ့ဒါတဏှာရဲ့မျက်နှာပြရတဲ့ပုံကတော့ဒိဋ္ဌိကတော့ငါနဲ့ပြန်ဖြုတ်ပြုတ်ငါနဲ့ပြုတ်တော့ဒိဋ္ဌိပြုတ်လာပြုတ်တာပေါ့ငါနဲ့ဒိဋ္ဌိပြုတ်တယ်လို့ထင်အောင်ဒီမှာကြည့်ပေါ့တော့ပြန်ပြောလိုက်ပြောပြညာပါနော်အဲ့တော့ကဲခုနပြောပြီးပြီတဏှာကြီးလေးမြန်လို့ပြောတယ်နော်ခုနကြံတဲ့တော်ရပဲဖြစ်ပြီးမောရပဲဖြစ်ပြီးနောက်တစ်ခုကဂျန်တဲ့ကုသိုလ်စိတ်ပဲဖြစ်ပြီးအဲ့ဒါတွေကလီမြန်အက်တီကက်လီမြန်လက်မှတ်လီမြန်ကတော့ဒီလီမြန်ပဲသူကပို့ပေးတူလာတာဟုတ်ဆိုကြပါလို့အရန်ဆိုးရဲ့ငငယ်ရနေတယ်ပြောအောင်အခန်းရေးဆန်လို့ကြားဦးလို့ပြောဟိုမှာအကြီးအကျယ်ပြည့်ဝစေဖြစ်တယ်အဲ့တော့လီမြန်ကတော့ဒီလီမြန်ပဲအာဖကာကိုအာဖဂန်ဒီလိုငရေဒီလိုတော့လေမြန်လက်မှတ်ကြည့်ယူမယ်ဆိုရင်လေမြန်ကတော့ပဲဟုတ်ပါဘူးဘယ်ရောအာဖဂန်ဆိုဘူးလူတွေတင်စားတဲ့လက်ပြည်လိုအာသိတ္တာရတယ်เนาะဒီကတော့လွတ်လပ်တယ်ဆက်တဲ့ချမ်းသာတဲ့နိုင်ငံတစ်ခုခုပေါ့လေအဲ့ဒီကိုလေမြန်လက်မှတ်ယူမယ်ဆိုရင်လေမြန်ကအားကြီးပဲဟုတ်အဲ့ဒီကိုပို့ပါဒီလေမြန်ပဲเนาะရမ်းပြည်ပါဘာဘုလည်းဒီတိုင်းပဲရရန်တနာပေါ်တော့ဘူးကအဲ့ဒီစကားကိုကျွန်တော်နားလဲဖို့ကျွန်တော်ပါนี่บ้องยาวกว่าจังสิ้นซะว่ะเลยดีมาแล้วจิอ่ะว่ะชุบแก่เลยเนื้อๆแท้แกก้องนี่ดีทุเรศทิศาปะปะมาลาวาลิเนเนาะทุเรศทิศาโหเราซื้อด้วยกันจ้ะတော့ทุเรศทิศาโหอัจฉะปริเจเนี่ยเราซื้อด้วยไปได้เข้าใจมั้ยไม่มีหรอทุเรศทิศาဆိုทุเรศทิศาโหทุเรศทิศาโหปี้อ่ะครับปี้อ่ะทุเรศทิศาเนี่ยตะปาว่ะปี้อ่ะมั้ยทุเรศทิศาเนี่ยဖြစ်ချင်းလို့ပြရတယ်ဖြစ်ကြောင်းလို့ချုပ်ချင်းလို့ပြရတယ်အဲ့မှာကြည့်တယ်နော်အဲ့တော့သူရဲ့သစ္စာရဲ့ဖြစ်ချင်းသူဘယ်လိုဖြစ်လာတာလဲမသိတယ်ဘူးလားသိတယ်ပါဗျာအာယုံတော်ရတိုက်နေတယ်ဘယ်လိုကြည့်ပါတော့ဟိုကတော့မရှိတော့ဟိုတဏ္ဍမာနဒိဋ္ဌိနဲ့တွေ့တော့ရှိတော့လက်စီထဲမှာစိတ်ကူးနေတာကြည့်ဟုတ်အာယုံနဲ့တော့တိုက်နေလို့ရှိရင်ပေါ်လာတာကဘာပဲပေါ်လဲပြင်းစိတ်ပါဟုတ်လေခန္ဓာ၅ပါးဆိုလဲဉာဏ်စိတ်နဲ့ကွာခန္ဓာ၅ပါးဒီမှာပေါ်တော့မဟုတ်လားဟုတ်ပါပြီကြားလိုက်ရင်ကြားတယ်ကြားပြီးတော့အတန်ကြီးတော့အာယုံနဲ့ခံရောက်ရတဲ့နားကြည့်နေတိုက်တယ်ကြားစိတ်နဲ့ကွာခန္ဓာ၅ပါးဒီမှာပေါ်လဲတွေးရင်လည်းဒီထဲမှာတွေးစိတ်ကွာတော့အချိန်ပါခန္ဓာ၅ပါးသစ္စာအစစ်ကြီးယူမယ်ဆိုရင်အဲ့ဒီခန္ဓာ၅ပါးဘာသစ္စာဒုက္ခနဲ့ဒုက္ခစိတ်အဲ့ဒါကိုမသိဘူးတကယ်တော့အမှန်တကယ်ဖြစ်နေတာဟိုဆင်းဟိုအာလိုတော်ပဲဆိုရင်ကြည့်လိုက်တယ်ကိုကျော်ဆိုရင်ပြည့်ညတ်တာကိုယ်ကအဆင်းကိုမျက်နှာမို့လားဟုတ်ပါပြီပေါ်သွားတာတော့ဒီမှာပေါ်တာကတော့ခန္ဓာငါးပါးဆိုတော့ဒုက္ခသစ္စာကိုပေါ်တာဟုတ်ပြီသတိထားပါဟုတ်ပါအဲ့တော့တဏှာမနဲ့ဒိဋ္ဌိတဲ့ကွာတော့အဲ့ဒီပါသူကရက်လို့မရပါဘူးဘာမရဘူးအမောတော်ရအောင်ပြန်ပြီးတော့ဒါဟုတ်ပဲသူယူတာကအခုနပြောတယ်တဏ္ဍမာနဒိဋ္ဌိဆိုတာကတဘာဝဖြင့်သူကပညာလားပရမတ်လားပရမတ်နော်သကလောကတော့ပညာပေါ့ဒါပေမဲ့သဘောပရမတ်တဏ္ဍလည်းစေတသိက်ကြီးတော့ပရမတ်မာနလည်းစေတသိက်ကြီးတော့ပရမတ်ဒေါသလည်းဒေါသစိတ်နဲ့ချင်းတွဲတဲ့စ
ေတသိက်ကြီးဆိုပရမတ်တွေအဲ့ဒီပရမတ်တွေကသူယူတဲ့အာယုံကအာယုံတွေကတိုက်လိုက်လို့ဖြစ်သွားတယ်ခန္ဓာ၅ပါးဆိုရယ်ပရမတ်ကိုသူအာယုံဟုတ်ကဲ့ပရမတ်ပရမတ်ချင်းလို့လို့သွားပါတယ်အရေးကြီးပါတယ်ဟုတ်ကဲ့အဲ့တော့ပရမတ်ပရမတ်ချင်းလို့လို့ပါရကနေတဏှာမာနဒိဋ္ဌိရဲ့ကိစ္စကဘာလို့လဲလဲဒီမြင်တဲ့ခန္ဓာ၅ပါးကိုသူပါဆက်လို့လဲအာယုံငါဥစ္စာငါဒီသနာငါဥစ္စာလို့လိုလိုက်တယ်။မာနာငါလို့လိုလိုက်တယ်။ဒိဋ္ဌိယငါ။မြင်တာငါကိုလိုဒိဋ္ဌိယလို့တယ်။မာနာမြင်တာဒီငါ။ငါတတိယကမြင်တာလည်းမဟုတ်လေ။ဒီမှာဖြစ်သွားတယ်မြင်စိတ်တဲ့ဘဝဖြစ်သွားတယ်ခန္ဓာငါးပါးကြီးငါလို့လိုလိုက်တယ်။တဏှာကတော့မြင်စိတ်တဲ့ဘဝဖြစ်သွားတယ်ခန္ဓာငါးပါးကြီးပြီးတော့ဒုက္ခသစ္စာကိုငါကိုလိုလိုက်တယ်။ဟုတ်ဘူးလား။ဟုတ်ပါတယ်ခင်ဗျ။ဟုတ်လား။ဟုတ်ပါတယ်။အဲ့ဒါကြီးရည်သေးချင်ကောင်းပြီဒီသူရိယသစ္စာနေ့ဒီတာမှာသူရသစ္စာရဲ့ဖြစ်ကြောင်းကိုညဖြစ်ချင်းကိုကျွန်တော်ပေးထားတယ်ကဲလို့ပေါ့ဒီမှာပဲစဥ်ဝါးလေးလွတ်ကြောရွတ်ကြောလွတ်ရတယ်ပြီးပါတယ်သူရသစ္စာရဲ့ဖြစ်ဟိုကဖြစ်ချင်းဟာလောကီဥပါဒဏ်နဲ့ခန္ဓာငါးပါးဒီလိုတော့လောကနဲ့ပေကြည့်နေကြတယ်တယောက်မှမရှိလောကီဒီမှာပြောနေတာเนาะဒီ dryer မှာအစင်းမြင်တဲ့ dryer မှာပြောလောကီတခုတော့ရှိတယ်ကျွန်တော်အိမ်မှာချုပ်ထားတာမာသရိမန္တနာတုတ်ပါခစ္စာပပသူတဲ့တစ္ဆာနေဒီတာမှာကြည့်မယ်ဆိုရင်ဝေကျွန်တော်ပြောထားတဲ့လောကီလောကဟိုဟိုလောကကြီးဆိုတော့ဥပါဒဏ်နဲ့ခန္ဓာပါဆိုတာမြင်စိတ်ကလည်းမြင်စိတ်ရဲ့ဟောမျက်စိကြည်ရဲ့အဆင်းရဲ့နောက်ပြီးတော့အဲ့အဆင်းနဲ့မျက်စိကြည်နဲ့တိုင်းလေတဲ့ဖတ်တာရဲ့ဝေဒနာရဲ့တညာရဲ့စေရနာရဲ့အဲ့ဒီရောအရင်ဆုံးဖြိုက်သွားတဲ့တဏ္ဍာရဲ့เนาะနောက်တော့ဝိတက်ရဲ့ဝိစာရရဲ့တပြိုင်တည်းဖြစ်သွားတဲ့တဘာဝကြီးသူကပြန်ပြီးတော့အဲ့ဒီတဘာဝကြီးကငါဥစ္စာငါငါကိုယ်တူတယ်ဒီတဘာဝကြီးကတာယာဝဲနှစ်သက်ပြလို့ဘယ်သူကလုံးလိုက်တာလဲတဏ္ဍာလုံးလိုက်တာပေါ်သေးသေးမဖြစ်ပါနဲ့ဒီနေရာမှာအဲ့ညာမှာအခုရှင်းရှင်းပြောရရင်သူကတဏ္ဍာမနဒိဋ္ဌိကအထုပိတဏ္ဍာသူ့လမ်းကြောင်းကိုသူကဘရဝါရီမမြင်အောင်လို့အထုတဲ့ပုဂ္ဂိုလ်တွေမမြင်အောင်လို့ဆိုအဲ့ဒီနိုင်ငံကသူကဝိဇ္ဇာကြီးဖြတ်တာဒီဝိဇ္ဇာကိုရအောင်ကျွန်တော်အများကြီးကြိုးစားခဲ့ဒီကောင်ဘလို့လုပ်ပြီးကိလေသာဘလို့လုပ်ဖြစ်တယ်လေသိသိရင်ဒီကိလေသာရဲ့ network ကိုတိမှသူဖွဲ့ထားတဲ့သူကိုယ်ရဲ့ကိုတိမှသူ့ကိုယ်ရဲ့ကိုဖြတ်လို့ရမှာမဟုတ်လားဟုတ်ပါတယ်ရမ်းပြီးတော့လုပ်နေဘာလဲလို့လဲဆိုတော့ကိုဟောပေါ့ဆက်ရမယ်ကိုနေနေရမယ်ရန်သူကိုဓာတ်နဲ့နေနေရမယ်အမောင်ငန်းထဲမှာမျက်နှာကိုဝတ်မဲစီးရောအဲ့ရန်သူကိုလိုက်ပြီးတော့ရမ်းခုတ်တယ်အခုကကျွန်တော်ကအဲ့စီးရတဲ့တဏှာမာနဒိဋ္ဌိစီးရတဲ့ရှင်းရှင်းပြောရရင်ဝတ်မဲကိုကျွန်တော်ဖြုတ်ချပေးတယ်သတိထားပါတော့တော်တော်ရေးကြည့်ပါတယ်เนาะအဲ့တော့ပြောချင်တာသူကအဲ့ဒီသူအလုံးလို့တာလေးကိုသူကမမြင်အောင်လို့သူကဖွက်တယ်ဘလို့လို့ပြီးတော့ဒီဟိုကိုရဲ့ပေါ်လာအောင်ပေါ့ဒီဘရော်ရီမျက်စိလေအောင်ခုနပြောသလိုငါပြုတ်သွားပါပြီပြားเนาะကျွန်တော်ပဲကြံပါတော့လေဆိုတော့ပုံတော့ပြုတ်ဖြစ်မှာဘလို့တာအဲ့နားလေးကိုဝင်းစက်ကိုသူဖြတ်အဲ့တော့ပြောချင်တာဒီမှာမြင်လိုက်တယ်မပြီးဘူးအဲ့ဒီမြင်တဲ့ခုနအစင်းလေးမျက်စိကြီးလေးအော်ရတ်တိုက်လို့เนาะဖြတ်ခနဲ့ပြတ်သွားတယ်ဒုက္ခသစ္စာထိုက်တယ်ခန္ဓာ၅ပါးဒုက္ခသစ္စာကိုသူကငါဥစ္စာငါငါကိုယ်တို့တဏှာပဲဥဆောင်ပေါ့သူကဥဆောင်ပြီးတော့ဒီရနေပြီးတော့အဲ့ဒါကိုตายာဝယ်နှစ်သက်ပွယ်လို့လုပ်ပြီးတော့သူကခံနေတယ်အဲ့ဒါကိုကျွန်တော်တို့ဒီမှာလေလောကီဥပါဒဏ်နဲ့ခန္ဓာဒီဥဒ္ဒောလောကနဲ့ဘယ်လိုခေါ်လဲပိယရူပံချစ်ွယ်သောအာရုံတွေဒီကောဘယ်ဟာချစ်ွယ်အာရုံလဲဆိုတော့ခုနပြောတဲ့အစင်းနောက်ပြီးတော့မျက်စိကြီးမြင်စိတ်ပြီးတော့ငါမြင်စိတ်တွေကဖြစ်တဲ့ဖတ်တာရောဝေဒနာရောတညာရုစေရနာရုတဏာရုတဏာဆိုတော့ဒီမှာတော့ဖြစ်ကုန်တော့ဒီမှာပြန်ဖြစ်တယ်ဆင်းတော့ညံကအဲ့ချိန်မှာညံမဝင်ဘူးဆိုရင်သူကဘောလုံးလို့တော့သူယင်လို့လို့ဟုတ်တယ်အဲ့တဏာရုဝိတေတဝိစာရရောအဲ့တဘာဝအဲ့ဆယ်မျိုးပဲမြတ်စွာဘုရားတော့ပေါင်းယုံပြီးတော့ဒုရသစ္စာပါပါပါအဲ့ဆယ်မျိုးဒီဒီခုနအာရဝတ်တက်လို့သူတဘာဝနဲ့သူပေါ်သွားတယ်ဒီ way ကိုတော့စိတ်စီတဲ့ယုံကြည်လို့ငါဥစ္စာငါငါကိုယ်ကိုသူကလုပ်ပြောဒါကိုသူကတရားဝယ်နှစ်သက်ကိုသူကလုပ်တယ်တကယ်တကယ်ကတော့အာလုံးဒီညံနေဆိုရင်ဒီကောင်ကတရားဝယ်လားနှစ်သက်ကိုဟုတ်ရော
မဟုတ်ပါဘူးသူ့ရဲ့လက္ခဏာကိုကြည့်သူကဒုက္ခသစ္စာသူ့လက္ခဏာကိုကြည့်ပါတယ်ပေါ့ကျစဉ်းစားကြည့်ပါတယ်ဟုတ်တစ်ချိန်လုံးနော်ဒုက္ခသစ္စာကိုကြည့်လိုက်ဒုက္ခသစ္စာဆိုရင်ဘယ်လိုခေါ်လဲဣဒံဘောပါဏဝေဒုက္ခအရိယသစ္စာဇာတိဝိဒုက္ခဇာတိဒုက္ခမနာပြီးတော့သူကသူလေးဖြစ်ကြည့်ပြဲသဘောလေးရှိတယ်ဟုတ်ကဲ့ပြီးတော့ဖြစ်ကြည့်ပြဲသဘောရှိတဲ့အတွက်သူ့မှာမမြင်ဘူးမမြင်တဲ့အတွက်ဆင်းရဲဆင်းရဲအတွက်အဆုံးမရအောင်ဆုံးရတဲ့အတွက်မသိဘူးအဲ့တော့အဲ့တဘာဝတွေလည်းရှိနေပါတယ်ဘုရားသစ္စာပေါ့နော်ဟုတ်ကဲ့နောက်ပြီးတော့ပါတယ်ဘုရားအာပြည့်ဝိပယောတို့ကသူကตาโอเลโลละอัดเดชิชิบิวอ่ะเนาะโลละอัดเดก้องเนี่ยตบาวาเลยตะนี้บิวอ่ะเนาะกุตุสิเต็งเนี่ยตัวกุตุอายุเนี่ยตัวโลเจนอ่ะยากเลยครับเอ๊ะไม่ก้องเนี่ยอัตติเยวิบิวะตัวก็ไม่ก้องเนี่ยตบาวาเลยอายุนี่ก็ไม่โลเจนยากเลยยากครับพี่รอกูผิดขึ้นโลผิดป่ะไม่ผิดหรอกเราซูนี่เนี่ยอจิยุคนี่เนี่ยบอกไอ้อาตัวได้เลยโลဖြတ်ကလေးဆိုပြီးတော့ဖြစ်သွားတဲ့ရှက်စီးလိုက်လို့ဖြစ်သွားတယ်ဥပဒဏ်နဲ့ခန္ဓာ၅ပါးသဘောပဲပုံလားဟုတ်ပါဘူးဘုံလုံးကသစ္စာလို့ခေါ်လဲဒီမဆက်ကြပါဣဒံဘောပါဏဝေဒုက္ခံရိယသစ္စာဇာတိဝိဒုက္ခံရွတ်တာပဲမဟုတ်လားရွတ်ပါပါဆရာဝိဒုက္ခောဘဏ္ဏဝိဒုက္ခပြည့်ရည်ဝိဒုက္ခအပြည့်တံမောယံမစ္ဆန်နတ်ဝတိလူကျင်တာမရတံပိဒုက္ခံတံခိတ္တိနာကျင်းကျူပါနဲ့ပြင်စုပါတာညက္ခန္ဓာဝိဒုက္ခဖြစ်ပေးအာလို့ဒုက္ခရည်ပဲသူ့ရဲ့သဘောကတူရဲ့ဘာဝကြည့်ရတော့လဲကတ်ပြီးသူကနှိမ့်စက်တဲ့ဘောရှိသူအချင်းချင်းကိုလည်းနှိမ့်စက်เนาะသူနဲ့သူကဖြစ်သွားတဲ့ဟိုတံပြုတ်တဓမ္မသူကဖြစ်တဲ့စိတ်တွေရုပ်တွေစိတ်တွေတွေလည်းသူကနှိမ့်စက်ပြီးတော့သင်္ကတထောသူကိုယ်တိုင်ကအကြောင်းကြီးစီရင်လို့အကြောင်းကြီးဖြစ်တာလို့ဖြစ်ရတယ်အကြောင်းကြီးပြတ်လို့ပြရတယ်အကြောင်းကျိုးနဲ့စီရင်ခံရတယ်ပြရတဏ္ဍာဘောပူလောင်နေတာလည်းဟုတ်လားဟုတ်ပါရဲ့ဝိပရိဏမှာတော့မြေရာကြောင်းလဲပေါက်ပြက်ဖြစ်ဖြစ်ကဲအဲ့လောက်ဆိုးတဲ့တဘာဝကိုအခုနကသူ့ရဲ့သစ္စာဆိုတော့အာဝတ္တရတက်တယ်ကျွန်တော်ခုအစင်းနဲ့ပဲပြောပါတယ်နော်ဟုတ်ကဲ့ဇာတ်ထဲ6ဓာတ်မှာလဲထူကြီးတကောင်းလို့မှတ်ပါဟုတ်ကဲ့တန်ကြားလိုက်ရင်လဲထူကြီးတကောင်းနတ်နယ်လိုက်ရင်လဲထူကြီးတကောင်းစားစားလိုက်ရင်လဲထိပ်ပြစ်ထိပ်ပြစ်လိုက်ရင်လဲထူကြီးတကောင်းအကျွေးတစ်ခုမနှောကြီးနဲ့တိုက်လို့ဖြစ်တယ်ထူကြီးတကောင်းအဲ့တော့အဲ့ဒါကို तू ကဘယ်လိုလုပ်လဲဆိုတော့နော်သူအဲ့သူရဲ့သစ္စာရဲ့ကိုသူရဲ့သစ္စာကိုသိတဲ့ညာဣဒံဘောဘာနာဝေဝေဟိုဒုက္ခအဲ့တန်ခေါ်ပရိဒဟာဒုက္ခသူရဲ့သစ္စာနော်ဒါတော့ထားပါတော့ဟိုကိစ္စပဲဝင်တော့ပြောချင်တာဣဒံဘောဘာနာဝေဒုက္ခသူရဲ့ရိယသစ္စာဟုတ်လားအဲ့ဘုံဘယ်နောက်ပြီးဆိုလောကီဥပါဒတဲ့တဏှာကြီးလို့လောကတဲ့ဘုရားပြောတယ်စိတ်စီတွေသိယုတ်ကြီးပါတော့အရှင်းမြင်ခဲ့ပါတယ်ပီရရူပတ် तू ကတဏှာလို့တာတော့ तू ကသူပေါ်နေတဲ့ဟာကို तू ကအရင်ဆုံး तू ကဥပ္ပံဘယ်လိုလုပ်လဲလဲဆိုပီရချစ်ွယ်သောအာယုတို့ဒီကောတော့တာတာရူပတာဝဲဟူဥသောအာယုအာယုတို့ဟူရေ तू ကလုံးလုံးချောက်လိုက်ပြီးတော့ကဘယ်လိုခေါ်လဲနော်အဲပြီးတော့နိဝိသမာနာနိဝိတိအပန်တလဲလဲဖြစ်သွားတယ်ဖြစ်သူကရှင်းဥရောသွားအရင်ဖြစ်တယ်နော်ဖြစ်ပြီးတော့လည်းနိဝိသမာနနိဝိဒဟိုပါပေါ့ဒီကဘောမှာတော့နော်ဘူးဟိုပါပေါ့ဘယ်ခေါ်လဲအဲလောကောလည်းငေါကြီးသူကနာနေခန္ဓာကြီးတော့လောကတိုင်းပြရလူပန်းချစ်ပေါ်တော့အာရုံတို့ဒီပေါ့တာတာလူပန်းတာဝန်တော့ငါတိရှိသူတို့အာရုံတို့နဲ့အချင်းတလာရှင်းဥစွာဖြစ်တယ်ဖြစ်သူကအရင်ဖြစ်တယ်နော်ပြီးတော့နိဝိသမာနနိဝိပတိအပန်တလဲလဲချက်ဖြစ်ဆိုတဲ့နေနေဖြစ်အောင်ပါလားအဲ့တော့ဖန်တယ်လေးလေးဖြစ်နေတဲ့ကသူကိုယ်တိုင်ကလည်းဒုက္ခသစ္စာသဘောပဲဖြစ်ပြီးပြရတယ်ဒါပေမဲ့သူကထက်ကန်တယ်လေးလေးဖြစ်နေတာအကျင့်အပါလားတော့သတ်တရားလို့အာရလေဟောဘယ်ချစ်ဘွယ်ဖြစ်နေတာရောပဲဖြစ်နေပြီတန်တရားလို့ဆွဲလာတာသူ့လို့သူ့ကိုယ်ပဲအဲ့မှာဒုက္ခစပြီး तू ကအရင်ဖြစ်ဟုတ် तू ကဖြစ်ပြီးတော့မှပြည့်ညက်ပေါ်လာပြီသင်္ချာနာတော့မှာဒီနေရာမှာခုနကျွန်တော်ပြောတဲ့တဏှာဖြတ်တာလေဆိုတော့ကိုယ်စက်ကတာ तू ကအရင်ဖြစ်တယ်ဖြစ်လဲဖြစ်ပြီးတော့သူကသူ့ဝိထီကပြတ်သွားပြီးတော့ပြဉ္ညက်ကိုတော့ခေါ်ပေးခဲ့အဲ့ပြဉ္ညက်ကိုမှမူတည်ပြီးတော့ဒေါသလည်းဖြစ်ဖြစ်မယ်မောဟလည်းဖြစ်ဖြစ်ကုသိုလ်လည်းဖြစ်ဖြစ်ဒါပေမဲ့သူကတော့ရှေ့ရနေမလုပ်ပြလိုက်တယ်လမ်းကြောင်းဝေးလိုက်သူကဘယ်လိုပုံစံလုပ်ပြလိုက်လဲဆိုတော့လေးမြန်ပုံစံလုပ်ပြအခုနပြောသူကတော့ဆက်ဖြစ်လာတယ်
သူယူမဲ့ etiquette တွေသူကအရှင်းနေတယ်ဟုတ်လားဟုတ်အဲ့တော့ပညာပေါ်လာလို့အဲ့ပညာကိုသူကဒေါသနဲ့ဆွဲလိုက်တယ်ကိုကြီးရရနေတက်ပို့ပေးမယ်ဘယ်ဟုတ်မှာလဲအရေးဟုတ်သူပို့မှာဘောကဖြစ်မယ်ဘောအခုနပညာပေါ်မှုပြီးတော့ဘောကဖြစ်တယ်ဘယ်ဟုတ်မှာလဲသိစရာတွားလေးရောဒိဋ္ဌိစရာဒါလောကအဲ့ပညာပေါ်မှုပြီးတော့ထိတ်တာလို့ဆိုပြီးတတ်မှတ်ပြီးတော့ဟာအခုမြင်လိုက်တဲ့အရှင်းရောနင်းစီခွင့်ဆိုတဲ့အရှင်းဒါပေမဲ့သူကနင်းစီခွင့်လို့ပြောလိုက်ပေါ့အဲ့ဒါရောဖြစ်နင်းစီခွင့်ပေါ်တယ်တဲ့နင်းစီကိုကြိုက်တယ်လောဘဖြစ်ပြီးဘယ်ဟုတ်မှာလဲရာယံတနာပေါ်လို့ဘူရိကအချင်းတနာဒီဘဝတွေကိုဖြစ်ပေါ်တယ်မမေ့ပါဘူးအဲ့ဒီတဘာကိုသေသေးချာချာချိန်မှန်များစွာအမှန်ထက်တဲ့ခန္ဓာမှာအာရုံတွေအားတိုက်နေတိုင်းမှာသေသေးချာချာသဘောပေါက်ပြီဆိုရင်ဟေတနာယောကြလက်သမအပင်ဆော့တဲ့နော်ခန္ဓာကြီးဟုတော့အေးမူငါအပြီးပိုင်ဖြစ်နိုင်ပြီဆိုတဲ့မြတ်စွာဘုရားဘာကြောင့်ကြုံရလဲဆိုတော့ဘောပေါ်လာတာလေအဲ့ဒါလေးကိုဒီနေ့ကျွန်တော်အဲ့ဒီတမှုတဲ့သစ္စာဖြစ်တဲ့ဘဝလေးကိုကျွန်တော်စပြောပါမယ်အခုကြည့်ကျွန်တော်ပြောသွားတာတော့အားလုံးရှင်းမယ်လို့ထင်ပါတယ်ရှင်းပါပါဒီတိမေးစရာရှိတာနားဖို့နေတာဒီပေါ်ဆရာကြီးနော်ဘုန်းတော်မြတ်စွာဘုရားဟဲ့တဏ္ဍာရောကြလက်တော်လို့အဲ့တချို့ကကတိကတည်းကမြည်တဲ့လေလို့အားသာဆိုဒေါသစိတ်ဖြစ်ဒေါသစိတ်ကကြုံရမြဲလို့ပြောတယ်။အဲ့တော့ဒေါသစိတ်ကပို့တာလားဆိုရင်ဒေါသစိတ်ကပို့တာ။ဟုတ်ပါဘူး။ဒီကတော့တော့ဝယ်လက်မေး။သူကရှေ့ကလမ်းကြောင်းပြီးလေ။လောက်ကြောက်စရာပေါ့။ဒါပဲနော်။အဲ့တော့ကျွန်တော်တို့ကသတိပဋ္ဌာန်တရားလဲအထုပ်ပေါ့။မနောဒွာယမှာအာရုံ၆ပါးရမှာအာရုံတိုက်တဲ့သူကရှင်းဥစွာဖြစ်သည့်ဖြစ်ပြီးဖြစ်တဲ့အမြဲတမ်းအစင်မပြတ်ဖြစ်နေတဲ့အဲ့ဒါနာကိုဘာအစားထိုးပြလိုက်လဲအဒီရိကုစိတ်ကိုဂုဏ်ဒီပါဆိုရဲအချင်းကခြေမှန်များလာလဲလေ့ကျင့်ရောကျွန်တော်ပြောရပါတယ်နော်အခုဒီမှာတရားဓမ္မမေဆွေတွေခုဒီ6ရက်မြောက်ပြီးသွားတဲ့အချိန်မှာအထက်လျောက်သတိလေးကတ်တက်လာပြီလို့ယူဆပါတယ်ဟုတ်လားကတ်ပါဘူးအဲ့ကတော့အရင်ဆုံးကသတိမတော်မရှိတဲ့သူအမြဲတမ်းဒီမှာလူကအိမ်ဖွဲ့နေတယ်ဟုတ်တယ်နော်တဏှာဆိုတဲ့ตัวบาวอ่ะตัวเนี่ยบางทีนี่ไอ้ขั่วนี่แหละขาจ๋าတော့အဲ့ဒါကိုမမြင်တဲ့ခါကျတော့ तू อ่ะဒီမှာလွတ်လွတ်ချွတ်ချွတ် तू ဘယ်ပို့လိုက်လဲဟိုဟာဘောလင်းမြန်လက်မှတ်တွေ तू อ่ะစုပေးလိုက်ဟုတ်ဘာဘယ်လင်းမြန်လက်မှတ်တွေဘယ်ဘယ်ရေဟုတ်တော့လက်မှတ်တွေတော့ကိစ္စဘုံတော့လက်မှတ်တွေရောပိတ်တာဘုံတော့လက် तू စုပေးနေတာဟုတ်လားဟုတ်ပါရဲ့ခင်ဗျာလက်စီလည်းမြင်လားမြင်ပါလားမြင်ကျွန်တော်တို့ဒီနေ့လာပြီးတော့ဒီမှာတော့တင်နေမှာလာပြီးတော့ဆွေးနွေးရတန်ကြီးတို့ပြောကြပါလေဒီတန်ဖိုးကြီးတဲ့เนาะဟုတ်ပါဘူးအဲ့ကောအဲ့ဒီတဏ္ဍာဆိုတဲ့သူ့ရဲ့တစ္ဆာသူ့လက်ရအောင်မမြင်အောင်လို့သူကဘာတဲ့လူလဲဆိုတော့ကျွန်တော်တို့မြေပါကျုံပေါ်ဆိုတော့ဒီเนาะဒီ60ကလေးတွေရေကြီး60ကလေးတွေပါလေဘုရေတိမ်ပါပေါ့เนาะဟုတ်ပါဘူးရေခန့်သွားလို့ရေလေးကကြီးတယ်အဲ့မှာငါးသေးသေးလေးတွေအဲ့မှာရှိတယ်ကလေးတော့ပေါ့เนาะကျွန်တော်တို့မသိဘူးတော့ဖတ်လို့လို့ပါလို့လည်းတော့ငါလေးကသူကရေတော့လိုက်တယ်သူဟုတ်အဲ့ဒီလိုပဲသူ့ကိုမြင်ငံလေးဆိုပြီးတော့ပါလို့လေတော့လိုက်တော့လိုက်တော့လိုက်လဲဆိုရင်အခုနောက်ပြောလိုက်နော်သူ့ကသူ့သဘာဝနဲ့သူဖြစ်နေတယ်အာရုံတိုက်လို့ဖြစ်နေတယ်စိတ်စရသေးရုပ်ဆိုတဲ့ဥပဒေမှုရဲ့ဆွဲလန်းနိုင်တဲ့ခန္ဓာငါးပါးကိုသူကငါဥစ္စာကငါကိုယ်လို့လဲနှောက်လိုက်ရောသွားလျော်တော့ကြပါလက်မှတ်တွေရပါအဲအပင်လေးကိုတော့လည်းလက်မှတ်ရစုမိတော့ပါလေရောအဲ့ဒါသူလုပ်တယ်လို့ဟုတ်တယ်အဲ့ဒါလောက်သဘောပေါက်ရင်ရကဲကောင်းပါပြီအခုကျွန်တော်ဒီကကျွန်တော်မလာနိုင်တော့လည်းပဲဒီမှာဓမ္မမိတ်ဆွေတွေတော့ဆရာတွေဆွေးနွေးပြီးတဲ့အကြောင်းအရာတွေကိုကျွန်တော်အကုန်လုံးနားတော်ပြီးပါပြီခြေလေးခြေနဲ့ပါလဲဝင်လဲဝင်တော့ပါလဲပြည်ပြည်လည်းဖြစ်ပါလဲဆရာဆရာမတွေကဆွေးနွေးပြီးတာကဘုသူကတုတ်တာနဲ့ပဲနော်ဟုတ်ပါဘူးဆွေးနွေးပြီးတာလားဟုတ်တယ်အဲ့တော့ရုပ်ရဲ့ဖြစ်ပျက်မှုတုဒ္ဒနာနဲ့သူတို့ဆွေးနွေးပြီးရုပ်ပြည့်ကိုလက်ပေါ်တင်ကြီးဖို့အတွက်ချက်သုံးချက်ပြီးပါတယ်ဟုတ်ကဲ့ဆရာဆရာမတွေလူကျင်တာဒါလေးပဲလူကျင်သူတို့ဆွေးနွေးကြသူတို့ကလည်းပြောလိုက်တာဟိုကလက်ပြောပြောလက်ပြောအခုကျွန်တော်တို့ရင်းလို့ရှင်းမင်းနေပြီဝိပဿနာလမ်းညွှန်မြေပုံရဲ့တန်တရားပြတ်ချင်တဲ့ပုံစံတွေအတွက်ဝိပဿနာလမ်းညွှန်မြေပုံပရမဇောတကားချက်ဖြစ်တဲ့ရုပ်ဖြစ်ပြလို့ပြောရင်ဘယ်လိုသိရလဲ
အတော့ကျက်တယ်ဘာလို့မေးပါ့။ဒါလည်းလေ။မြတ်ရုပ်ဟုရုပ်ရုပ်ရဘာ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 ပါလေလေဘာဝတဘာဝလက္ခဏာဘာရုပ်ကေတဘာဝလက္ခဏာဖြစ်တယ်ဖြောင်းလဲခြင်းကိုသိရပါမယ်မဟုတ်လားဟုတ်ပါပါခင်ဗျာရုပ်ကေတာမညာလက္ခဏာဖြစ်တယ်ဖောက်ပြန်ပြီးဖြစ်ပြတဲ့တဘာဝကိုသိရပါအဲ့ဒါသုဒ္ဓနဲ့မလွတ်နဲ့သိကြပါခင်ဗျားတို့တက်ပြီးနေပြန်ရောမီးရောခင်ဗျားဘာတွေသိခဲ့တယ်ဆိုတော့အဲ့ကကြာတော့ဦးလဲလဲနဲ့ဟိုလိုဒီလိုဖြစ်မကောင်းဘူးကိုယ်စိတ်ထဲမှာသုဒ္ဓနဲ့တော့တေချာသိရပါဟုတ်ပါတန်လျာပြတ်ဖို့ဒီတကား6ချက်ဝင်မလို့ပါလေပမတကားကြီးရုပ်ပဲဖြစ်ဖြစ်ပါဟုတ်ကဲ့ရုပ်ပဲဖြစ်ဖြစ်ဆိုရုပ်လို့ပြောရင်ဒါရုပ်ကသကလုံးပညာအဲရုပ်လို့ပြောရင်ကျွန်တော်နားလည်အောင်ပါ4 in 1ပထဝီဝတ်ဒီဆိုပါရောသဘာဝ4မျိုးစုဖွဲ့ထားတဲ့အစုဝေးအဲ့ဒါလဲရှာဖို့မခက်ဘူးကျွန်တော်အားလုံးနဲ့ခန္ဓာမှာလက်စွပ်ကြရဘယ်လိုဟောလဲအားလုံးကြားလို့ပါလေမွေကြီးလေးပေါင်းနဲ့ဟောတာမဟုတ်လားဟုတ်ပါဘူးခင်ဗျာအဲ့တော့ပထဝီမွေကဲ့ရင်ဘယ်လိုပြီးပါလဲတော့နေပြီဒီလေเนาะအဘောမွေကဲ့ခဲလို့နေတာတော့ဟုတ်တယ်လားဒါမဟုတ်လဲစီရိတ်ဝင်းတွေထွက်ကြရတယ်တော့သိရမှာဟုတ်ပါဘူးအဲတေဇောမွေကဲ့အပူလောအေးလို့ပြီးပြီဝါယောမွေကဲ့เนาะဆက်လက်လက်လက်နေပြီးတော့ဘိုင်းကလေးလဲကြပြီဒီမှာအဲ့ဒါဟုတ်ပါဘူးအဲ့ဒီငွေလေးဝင်အချိန်တိုင်းကဲ့တယ်ကျွန်တော်လည်းကဲ့တယ်ဟုတ်ပါဘူးဒီကျွန်တော်ဒရိကပ်ပြီးချင်းကျွန်တော်ဗာမွေဥဆောင်ကဲ့တယ်ဝါရောကဲ့လို့ဖြစ်တယ်တော့မူးရည်မူးရည်ဘာမှမကဲပြောချင်တာရုပ်ဖြစ်တယ်လို့ပြောလိုက်တခါလဲ4 in 1မြင်ပြီလားသူတတ်တယ်မြင်ပြီလားမြင်ပါတယ်နည်းတာနော်အဲ့လိုဆိုရင်ပြန်သွားမင်းတန်ကြာပြတ်ဖို့အတွက်ရုပ်ပရမတ်ဖြစ်ပြတ်ကိုအဲ့ဒီအချက်သုံးချက်နဲ့သိရမယ်အဲ့ဒါဆိုရင်ရုပ်ရဲ့ဖြစ်ပြတ်ကိုမြင်ပြီလို့ပြောရတယ်ဟုတ်ကဲ့ကနဲဖြစ်ပြတ်ပြောဆက်ပြောဟာမနမဖြစ်ပြန်ဒါရီဘာဝနာပြပါလေဆာရွက်ကြည့်ပြောရခွင့်လို့နေပထမနန်လေးပါရဲ့4 in 1ဝင်တဲ့ခန္ဓာပြင်းတဲ့ခန္ဓာဒီကလေးခန္ဓာညာတဲ့ခန္ဓာရဲ့4 in 1ဟုတ်ပါလေပထမဆုံးအချက်ကအဲဒီဘာဝနာဘာဝနာအာယုံကိုညှို့ကြည့်ရအာဓာတ်တက်လိုက်တယ်မှာအာညွတ်တည်တာနိုင်ရင်တော့အိမ်နန်းဆိုတာလေဝိညာဉ်ခန္ဓာနော်4 in 1နော်ဟုတ်ကဲ့ပေါင်းခေါ်တာနော်ဝိညာဉ်ခန္ဓာပြည့်ခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာဝိညာဉ်ခန္ဓာတဲ့ဒါဝိညာဉ်ခန္ဓာသင်္ခါရခန္ဓာပေါင်းနေဖြစ်နော်ဟုတ်ကဲ့ကဲအဲ့ဒါဆိုရင်နိုင်ရင်တဘာဝလက္ခဏာတာမညာလက္ခဏာကိုကြည့်ပြီးတော့မှာသူကလည်းဖြစ်ပြီးဖြစ်တာဖြစ်ပြီးဖြစ်တာဟုတ်နော်အာယောညွတ်တည်ပြီးသူလည်းဖြစ်တာအဲ့ဒီတဘာဝကိုသိရင်တဲ့နန်းဆိုတဲ့ပရမတ်ကိုလောဘဝတ္တကြည့်ပြီးတော့မြင်လို့မြင်ပါရဲ့ဒါတော့ခန္ဓာမှာတွေ့ပါတော့ဒေါ်တော်ကြာတော့သိုံနဲ့သုဒ္ဓနဲ့သိုံနဲ့မရပါဘူးเนาะကျွန်တော်တို့လည်းဗုဒ္ဓရဲ့တပ္ပိပုဒ္ဒဉာဏ်အရာနဲ့ဟောရတာဖြစ်တဲ့အတွက်ဒီနေ့အထိကျွန်တော်တို့လည်းကြည့်ကြပါဟုတ်ပါဘူးခုနကကျွန်တော်ပြောတဲ့အတိုင်းပဲကျွန်တော်တို့လက်တော်တရိကပြောဟောခေါင်းထဲမှာလည်းရေးရေးမူလာတရိကပြောလာဒီခန္ဓာမှာဘာကောင်ကိုက်နေဥဆောင်ကိုက်နေဟုတ်ပါဘူးဝါယောမွေဥဆောင်ကိုက်နေဒီကောင်တော့เนาะဒါပေမဲ့သူတကောင်ထဲလာမဟုတ်ဘူးတော့ကအဲဝါယောမွေဥဆောင်နေလို့တော့ဒီသောပထဝီတော့အဘောကတော့ဗာလေးကိုကိုက်နေတော့ထောက်ပတ်တာဝိုင်းကိုက်တာပါဟုတ်ပါဘူးကြရအောင်နော်တခါခန္ဓာငါးပါးတဘောနဲ့ဖြစ်တဘောနဲ့ပြက်အဲ့မှာဘယ်လိုရေးတာလဲခန္ဓာအယုတ်နဲ့တဘောနဲ့ပြက်တဘောနဲ့ပြက်ကိုအဲ့မှာဘယ်လိုပြေးတာကြည့်ပါယုတ်နဲ့အကြောင်းယူပါယုတ်နဲ့အကြောင်းယူရတော့ယုတ်ကအကြောင်းနာငါယူနာငါကြောင်းယူအဲ့ဒါတော့ပဋ္ဌာန်းပစ္စယလေးတွေဒါတော့ဒီဖြစ်ဟုတ်ပါဘူးနော်ယုတ်ကဘယ်အချိန်မှာအကြောင်းဖြစ်ပြီးဘယ်ချင်းမှနာအကျိုးဖြစ်တယ်ဘယ်ပါလဲပစ္စယမိတာဘုအစင်းနေခဲ့ပါအစင်းဟာဘလို့ခေါ်တာလဲရူပယတနာစကုဝိညာဏတာကုရတန်တံပြုတာနိစ္စအစင်းဒီဟူသောရုပ်ဒီဟူသောအကြောင်းသမားဒီဉာဏ်စိတ်ဒီဟူသောနော်
စကုဝိညာဏတာပြုရမြင်စိတ်ဒီလိုဆိုနန်တရားလေးတော့ကျူးတမတော့တန်ခုမြင်စိတ်နဲ့တမ်းမြုပ်ကနေစတဲ့ပြမနာလူကဖြစ်သွားတဲ့စေတသိက်ခုနပါတို့ရတော့ကောတန်သမုဒ္ဒနာနဲ့စပူပါနဲ့မြင်စိတ်နဲ့ကဖြစ်တယ်ဟုတ်လားပါလေပါဠိကြည့်ကြည့်ပါဘူပါယနာစကုဝိညာဏတာပြုတန်မြုပ်ကနေစတာကျုပ်ကပါနိုင်ရနော်မြင်စိတ်နဲ့ကစေတသိက်တွေဖြစ်သွားတာเนาะဟုတ်ကဲ့ဒီလိုကြည့်အောင်လို့ဘောလို့ဘောရုပ်ဘောတော့တော်တော်တန်တန်ကြည့်လို့ဘောအာရမဏပစ္စောတိဘူပါယနာကျွာတော့နန်းနန်းကိုလည်းခြေစုပ်ပြီးတို့ကျွန်တော်ပြောနေတာနေပြပစ္စောတိညွှတ်ကြည့်လိုက်သက္ခာယတနံသကုဝိညာဏဓာတုယကန္တမြုပ်မာစီသာဝါနာအာမေဒီယာအဲ့လိုဆိုဘယ်သူကအကြောင်းသူကအကျိုးယုတ်တာယုတ်တာကံကံရောက်ရတာလေစက္ခုအကြည့်ဆိုတဲ့ယုတ်ကအကျော်ဉာဏ်စိတ်ကအကျိုးဒီလိုမဟုတ်ဘူးလားဘုရားယန္တနာတော့လေအခုနပြောတဲ့ယုတ်ကဘုရားယုံဆိုတဲ့ယုတ်ကအကျော်ဘွာကဉာဏ်စိတ်ကအကျိုးရောက်တယ်အဲ့ဒါဆိုရင်အဲ့ဒါယုတ်ကအကျော်နာယကဲကောင်းပါပြီနာန်ကအကျော်ယုတ်ကအကျိုးတစ်ချက်လောက်လုပ်ပါဟဲ့စိတ်ကစေတသိက်ကဓမ္မသာသာဓမ္မလေးနေကြရပါလေအဋ္ဌိပါလေအောက်ကိတပါလေစိတ်ကစေတသိက်ကစေစေတသိက်ဒီလိုတော့နာန်တရားလို့လို့ဒီစိတ်ကသမုဋ္ဌာန်တာနာစိတ်ကြောင့်ဖြစ်သောယုတ်တို့အားနေတရားအမိကိုအသားသာတာအခုဘဖြစ်ကြရဲ့ကျေးဇူးပြုတယ်နေတရားအမိခဲပြုရဲ့ကျေးဇူးပြုတယ်အဋ္ဌိထင်ရှားရှိကြရဲ့ကျေးဇူးပြုတယ်အောက်ဝိဒမကင်းတော်ရဲ့ကျေးဇူးပြုတယ်ကောင်းပြီရှုခက်မှာကျွန်တော်လုံးပြတယ်ဒါကောင်းပါလေအာစင်ကြီးတဲ့အထုတ်တဲ့ပုဂ္ဂိုလ်ကြီးဘယ်လိုလိုလမ်းလျှောက်လဲဒါလည်းကျွန်တော်လူတွေတော့ကျွန်တော်ကလမ်းလည်းလျှောက်ပြပြေးလည်းပြေးပြရတယ်သူဘောက်ရရတယ်နော်ဒီမှာလေမာစီစကမ်းမှာတော့ဝင်တဲ့လူတွေကြွရင်လေလမ်းရင်လေလမ်းရင်ချာချင်းလေချာတကယ်တကယ်လည်းတွေ့ကြတယ်ကျွန်တော်ကိုယ်တိုင်နှစ်ပေါင်းများစွာလုပ်ပြီးမူးပြီးတော့ဇောကျူးတွေထွက်ပြီးပက်လက်လာကြွရင်လည်းဆို6ဘတ်ရှိရောလမ်းရင်လို့ဆိုသူကချတယ်အဲ့ဒါကိုပြောတော့မဟုတ်တော့အဓိကပြောချင်တာကြွချင်တယ်ဆိုတာရုပ်လမ်းနာတည်ထားပါတော့ကြွချင်တဲ့စိတ်ကြောကြွတယ်ကြီးလေးပါမှာဘယ်ဟာဥဆောင်ပြီးတော့ပေါ်လာပါရောဒါလေးလည်းပုံတည်တာပဲအဲ့လိုဆိုဘယ်ဟာအကြောင်းလဲကြွချင်စိတ်ကအကြောင်းမဟုတ်ဘူးလားကြွသွားတဲ့ရုပ်ကရုပ်တော့လေဒီမှာသူကြွပြောတယ်ဝါရောဥဆောင်တယ်လို့ပြောတယ်နော်ပထူရောမပါဘူးလားပါပါတယ်ဝါရောကတွန်းတင်လိုက်တော့ပထူရပေါ်လာတော့မဟုတ်လားပေါ်လို့သာဆိုချက်တော့ပေါ်ရောဟုတ်ကဲ့လမ်းကျင်လမ်းနေတာကတော့ဝါရောတွန်းလိုက်ပြီချချင်းနဲ့လေးမသွားဘူးလားလေးပါတယ်အဲ့လိုဆိုရင်ချနေတဲ့အချိန်မှာဘသူကဥဆောင်လဲ။ပထဝီဥဆောင်။ဒါပေမဲ့ဝါရောကလည်းနောက်ကဟာအဲ့လိုရှင်းတယ်ဟောဘာလို့လို့ကြွရင်လည်းကြွတယ်လမ်းရင်လည်းလမ်းဘာလို့ပေါ်နေလို့နော်။အဲ့မှာရွတ်စရာမလိုဘူးဒီမှာအဲ့လိုတော့ရွတ်စရာမလိုဘူးကျွန်တော်ပြောနေတာပြီးတော်ရ။ပြည့်ပြောင်း။ဟောရိုးလေးပဲပြင်းလေဒီမှာဒီမှာလေအော်ကချင်းနေမှာနဲ့ဒီမှာချီကောကားကြီးနဲ့တွေ့တော့ပြည့်နေချင်းတော့ပြပါလေချီကောဒီကောအကုန်လုံးလက်ကြီးလေးပါပေါ်နေမှာပေါ်နေပါလေနန်း၄ပါးကိုမပါဘူးလားပါပါလေခန္ဓာ၅ပါးကိုမပေါ်ဘူးလားပါပါလေဘုရားသစ္စာကူးရသစ္စာမျိုးရသဘေကသစ္စာကိုမပေါ်ဘူးလားပေါ်ပါလေမြင်တယ်ဟုတ်အဲ့လိုပြီးကျွန်တော်ပြန်လို့ရအောင်ဟုတ်တယ်ဒီမှာပဲမယုံတဲ့ဒီထည့်ရတဲ့ခုမှကြီးပဲအကုန်ရှိတယ်ကဲကောင်းပြီဝင်နေထွက်နေလည်းခွဲဝင်ရထလေဆိုတာဝင်ရထလေဆိုတာအဲ့ဒီသကလုံးပညာကိုကြော်လိုက်ပါကဲပရမတ်သကလုံးပညာတွေပဲပြောပါလေဘာရောဒါလည်းတည်ရဘာရောသဘောပရမတ်မဟုတ်လားဘာရောဘာရောဘာရောဒီဥသောဝင်လေရဘာရောတစ်ခုလေလားဟုတ်ပါဘူးဘာသူပါသေးရောအေးမို့အဲ့သူ့ကြီးလာတော့ဘူးဝင်လာတဲ့လေမှာအေးဘောဒီဘောလည်းရှိတယ်၊မင်းဘောပေါ်တော်ဘောလည်းရှိတယ်ဒီလိုပေါ်ဘူးလား။ဟုတ်ပါသေးတယ်လို့ယူပြီးတယ်ဆိုတာမရှိဘူးလား။ရှိပါရဲ့။ခါလေကြတော့ဒီမှာဝင်လာတဲ့လေကခက်ပြင်းပြင်းရှူလိုက်ရင်ခက်မှန်မှန်လေးမှန်မှန်တော်တော်လေးနဲ့ဒီမှာတိုးသွားတာမဟုတ်ဘူး။ဟုတ်ပါရဲ့။ခါလေကြတော့
လူလူညံ့ညံ့ဟုတ်လားဟုတ်ပါရဲ့အဲ့ဒါကိုသိရင်ပထဝီဥဆောင်ဆောင်ဟုတ်ကဲ့ဒါကြတော့နွေးပြီးဝင်သွားတယ်ဘလူးဆောင်လဲပထဝီဥဆောင်ဒီတော့ဒီတော့ဒီတော့မလို့ပါဘူးဝင်လေထွက်လေမလို့ပါဘူးခုနကျွန်တော်ပြင်းပြရတယ်လို့ပဲဒီမှာဖြစ်တော်တည်တယ်ဒီတော့ဆိုတာစကားလုံးတော့ဒီမှာဓာတ်ကြီးတွေပါရောအဲ့ဓာတ်ကြီးတွေပါခုနဝါရောဝင်လာတယ်ဝါရောဒီလိုဆိုဖွတ်တတ်ပါရုံနဲ့ဒီမှာရှိတဲ့ကာယအခြေနဲ့တိုက်ပြီးတော့ကာယဝိညာဉ်စိတ်နဲ့တော့ခန္ဓာငါးပါးဖြစ်သွားတာမဟုတ်လားဟုတ်ပါတယ်ခံစားရတဲ့သဘောတွေလည်းပါတယ်မှတ်သားရတဲ့သဘောလည်းပါတယ်စိတ်ဆော်တဲ့သဘောလည်းပါတယ်ဤရဲ့သဘောလည်းပါတယ်အဲ့ဒါဆိုဒီမှာကနဦးဝါရောမိစင်ကတော့ရုပ်ပဲမြင်တာမဟုတ်လားဟုတ်ပါတယ်နံသဘောကိုကြည့်တယ်ဘုရားဘုရားတရားရုပ်ပဲကနံဖြစ်တဲ့ကိုကြည့်တဲ့အခါကျတော့ဒီမှာမတွေ့ဘူးလားတွေ့ပါတယ်ရုပ်နဲ့ဒီဘောင်နဲ့ပြည့်ဒီဘောင်နဲ့ပြည့်တာကိုမတွေ့နိုင်ဘူးတွေ့နိုင်ပါတယ်ခန္ဓာငါးပါးဖြစ်တဲ့ကိုမတွေ့နိုင်ဘူးတွေ့နိုင်ပါတယ်ဒီပဲဆိုင်သွားတော့မတွေ့နိုင်ပါဘူးတွေ့ပါငနေတော့ပြောပါဒီမှာပဲရှိပါဟုတ်ကဲ့ချောက်တော့ဟာမှာကြိုက်တဲ့နေရာတိုင်းခုနကျွန်တော်ပြေးပြတော့လည်းဒါပဲရုပ်သဘောနံသဘောခန္ဓာ၅ပါးသဘောသစ္စာသဘောဒီပဲဆိုင်သွားဒါလည်းရှိဟုတ်ကဲ့အဲ့ဒါအကုန်ပဲဟုတ်လားဟုတ်ပါပြေးလဲပြပြီထိုင်လဲပြပြီရက်လဲပြပြီကဲကောင်းပြီကျွန်တော်ဒီနေ့နိုင်ွက်ကြတော့ဟောအများကြီးတယ်ဘာဘာဘာပတ်လို့ရတယ်ဒီဘွက်တွေနဲ့ဒါပေးယူလို့ရတယ်သစ္စာဘောကိုသွားမယ်ခဲကောင်းပြီဒီမှာပဲတိုက်တိုက်နော်ဟုတ်ကဲ့ဒီမှာပဲတိုက်တိုက်နော်ဒီနှာခေါင်းမှာပဲတိုက်တိုက်ဒီနှာခေါင်းကြီးမှာတိုက်တိုက်ရှာကြီးမှာတိုက်တိုက်ကဒီလိုဒီမှာတိုက်ဆိုတော့နှာခေါင်းကြီးကြည့်ပြောနှာခေါင်းတိုက်တာပဲမလုပ်ပါနဲ့တော့နော်ဟုတ်ကဲ့ကာယကြီးမှာပဲတိုက်တိုက်မျိုးကြီးမှာပဲတိုက်တိုက်ဖြစ်လာတယ်ခင်ဗျအားလုံးကရုပ်နဲ့ဆိုတော့ခန္ဓာ၅ပါးဒီဥတော်တစ္ဆာအနေနဲ့ဆိုရင်ဒုက္ခတစ္ဆာဒုက္ခပဲပြိဿဒုက္ခအနေနဲ့ဆိုတော့အကွက်ဘလောက်မှာပေါ်တာလဲချက်ချင်းနေပါလေနော်ပြိဿဒုက္ခအကွက်တစ်ပြိဿကကြိုးချီရ၅ပါးကိုဆိုတာလဲအဲ့မှာလဲအကြောင်းအကျိုးဆိုတဲ့စကားကိုပုံသင်ယူလိုက်တော့အဲ့အကွက်တစ်ဒီပြိဿကအကျိုးတရား၅ပါးကိုယူထားတာဖြစ်တဲ့အတွက်အဲ့ဒီကောင်အကြောင်းခံပြီးတော့အကွက်သုံးပေါ်တာမျက်ခြေပြတ်သွားတယ်ဟုတ်ပါဘောပေါ့အဲ့ဒါကိုထည့်ပေးလို့မရပါဘူးအကွက်တစ်ဒီအကျိုးတရားကြီးပဲပေါ်အဲ့ဒီအကွက်နှစ်ပြူသောဝိရာကဝတ်ကနေပြီးတော့အကွက်သုံးပြူသောကိလေသာကိုပြန်ကူးရတယ်။ဘာနဲ့ကူးလဲဆိုတော့တနည်းအားကျွန်တော်ပဋ္ဌာန်းနဲ့ရွတ်ပြရတာပါလေ။တို့ပေါ့တော့တန်တန်းလေးရွတ်ပြအောင်ပါလေ။ဝိရာကညာကလေးခန့်နေအတ္တလေးဒီဘီနဲ့အရဘတန်အတ္တလေးဒီအဲဒါပြီးတော့ဘာကောလည်းဖြစ်မယ်။ဘာကောဖြစ်မယ်ဆိုရင်ဝိနာဖြစ်စရာတဏှာ။ဒိဋ္ဌိဥပ္ပစ္စေဝေဒနာသတ္တမ။ဘာလို့ဥပ္ပစ္စေဒိဋ္ဌိဥပ္ပစ္စေဝိသိကိစ္စဥပ္ပစ္စေ။ဒိဋ္ဌိဥဒေါမနတ္တံဆိုတာ။အခုရှင်းသွားတာ။ဝိသိကိစ္စဥပ္ပစ္စေဆိုရင်ဝေဒနာဖြစ်စရာ။ဝိသိကိစ္စလေမောဟလေမလေး။ဒိဋ္ဌိသုံးပါးနဲ့ထပ်လို့ရအောင်ပြောပြတာပဋ္ဌာန်းနဲ့ထပ်လို့ရအောင်ပြောတာလက်ရှိမလဲတဲ့ဘာလို့ကြောင်းလဲ။ရေတော့စဝိုင်းကြီးရဲ့မြင်နေတဲ့ဒုက္ခအခုစဝိုင်းကိုကျွန်တော်ဖြောင်းခန္ဓာဝိသိသုံးပါးမြင်အောင်ကြည့်ကြပါ။ရပြီ။ဝိသိကိစ္စအော်ဟုတ်ပြီဝိညာဉ်ဖြစ်ရာဟုတ်ပြီဆက်ဟုတ်ပြီအဲ့ဒါကိုခန္ဓာနဲ့တိုက်ကြအောင်လုပ်ရတာဟုတ်ပြီခုနကပဋ္ဌာန်းရွတ်တဲ့ဆရာမပြောနေတာနော်အဲကောင်းတယ်နောက်ပြီးဝိညာဉ်ဖြစ်ရာဝိညာဉ်ဖြစ်ရာ80ဖြစ်တော့လေဘုရားဘုရားအဲဟုတ်ပြီဆက်ဟုတ်ပြီဟုတ်ပြီဆက်ဟုတ်ပြီဟုတ်ပြီဆက်နေဟိုဝိသိကိစ္စအောင်ဖြစ်စီဝိသိဝိသိကိစ္စနဲ့ဆိုရင်ဝိသိကိစ္စလည်းဘောဟပါတယ်။ဒါပေမဲ့သူနဲ့ဘိသသုံးပါးလှည့်တဲ့အခါကျတော့ဝေညာပြည့်စရာဝိသိကိစ္စ။ဝိသိကိစ္စပြည့်စရာလို့ပေါ်တော့ကိုယ်ရေးစမ်းလို့ခေါ်တယ်။ပါတယ်။စာတိဘောက။စာတိရယံ။ဟုတ်ဒီဘောကဒီမရှင်းတော့ဝေညာပြည့်စရာဒီဘောကဘုံမှာရှိတယ်။ဒီဘောကအဲဥဒ္ဓိစ္စမှာပဲရှိတယ်။ဝိသိကိစ္စမှာဝေဒအဝေဒပြည့်စရာဝိသိကိစ္စဝိသိကိစ္စပြည့်စရာကမ္မဘော။ကမ္မဘောပြည့်စရာစာတိ။အဲ့ဒါလေးဒီပလက်နော်အဲ့ဒီဟာပါအဲ့ဒါအဲ့လိုဆိုတော့ပဋ္ဌာန်းပါဠိတွေပါရုံးတော့ဒီကေဟိုကပြောင်းပြောင်းပြန်လာကြည့်တယ်စောင့်အဘ၄မိနစ်ပဲလိုပါတော့ဟုတ်လားကျွန်တော်တော့ဒုတိယတည်းဂျူနီယာရပြီလားဖြစ်သဘောတူလားသဘောတူလားမောမတူရင်ကဲကောင်းပါလေကျွန်တော်ကတခြားမဟုတ်ပဋ္ဌာန်းကြီးနဲ့ဘိသဘုကဘယ်လိုဖြစ်လဲခန္ဓာမှာ
အဲ့လိုတိုက်တယ်လို့ရှိရင်ဘယ်လိုဘုရားရွတ်လို့ရွတ်တာပဲသူတို့တွေကိုရွတ်တယ်ဒါပေမဲ့အဲ့ဒါကိုဒီမှာမတင်တော့အဲ့ဒါလေးတင်တော့မျက်စိတော့တိုင်တယ်ခုလို့ဆိုရင်ကျွန်တော်ဆွေးနွေးပေးတာဖြစ်တယ်နောက်ဆိုရင်အဲ့လိုရွတ်ရင်အဲ့ဒီအရောက်ရင်ကိုယ်ခန္ဓာဝိသပုံပါကြီးကိုကိုယ်တွင်းနေကိုယ်နဲ့မြင်တာမဟုတ်ဘူးလားညံ့တယ်ကိုယ်ကြောက်ပါနော်ဟုတ်ကဲ့အဲ့တော့ကောင်းပါပြီဒုက္ခသစ္စာကိုမျက်စောဗျာကျွန်တော်ကတော့၆ချက်နဲ့ပြီးတာလေဒုက္ခသစ္စာကိုဒုက္ခသစ္စာကိုပြီးတယ်ကောင်အဲ့ဒါကိုဒီမဆက်ကြပါဒုက္ခသစ္စာဒုက္ခသစ္စာလို့ပြရမှာပါတယ်လေဣဒံဘောပန္နဘုရေတုဒုက္ခဣဒံသစ္စာဒုက္ခဣဒံသစ္စာဆိုဒုက္ခကြီးဥတော်အမှန်တရားကိုရှင်းပြမယ်အဲ့ဒါပါတယ်လေဇာတိလို့ဒုက္ခဆိုတဲ့အမှန်တရားဇာတိဇယမရဏဆိုတဲ့ဘာဝရှိပါလေတဲ့အဲ့ဇာတိဇယမရဏကလက်ဆော့ပြရရှောက်ကြပါဘယ်စက်ကြပါဘာရှင်းဆုံးမှုနဲ့ပေါ်တာပြညတ်ဘာရှင်းရလဲပေါ်တယ်ပြညတ်ဘာရှင်းရဆိုရင်ပုဂ္ဂိုလ်ဘက်ကရှိပဲဆိုရင်ဇာတိဇယမရဏမရှိဘူးလားရှိပါရှိပါဒါပြညတ်တော့ဟုတ်ပါဘူးကဲအာယုဘက်ကရှိတယ်ဝင်လာတဲ့၆လအဲ့ရောသူတို့ဇာတိဇယမရဏဘောမရှိဘူးလားရှိပါဥပတ်ဇာတိတိဇယဘေအာယုဘက်ကလည်းတွေ့တာသင်္ခါရဓမ္မအနေနဲ့အဲ့ဒီအာယုံဆိုတဲ့ဘာဝကြီးတိတ်ကြောင်းကြောင်းတိတ်ကုတ္တရာကုတ္တရာကြောင်းကြောင်းပေါ်လာတဲ့သင်္ခါရဓမ္မအဲ့ဒီသင်္ခါရဓမ္မဆိုတာလည်းဖြစ်ဖြစ်လို့ပဲမဟုတ်လားဟုတ်ပါဘူးဟုတ်တယ်အဲ့ဒီလိုလေကြည့်ရအောင်ဘာရှင်းသုံးခုနဲ့ပေါ်တာအဲ့ဒါကိုလက်ကြည့်ပါခင်ဗျာနော်ကဲကောင်းပါပြီဘုရားဒီမစက်ကြမှာဒုက္ခသစ္စာကိုဒုက္ခသစ္စာဟုတွေ့ကောင်းပြီလို့ကဣဒံဘောပဏာဝိဒုက္ခရိယသစ္စာဇာတိဝိဒုက္ခဇာတိဝိဘောပဏာဝိဒုက္ခပြည့်ရည်ဘုရားကျွန်တော်ရှင်းပြပါမယ်နော်နော်လူလာအပ်တဲ့နော်ဘုဘလို့ပေါ်လဲတဘာဝတွေကိုသူကရောမှသူကဖြစ်ပါတော့เนาะဟုတ်ပါဘူးအပိယီဝင်ပြောတော့ချစ်ခင်တဲ့တော့ပဲဖြစ်တဲ့တဘာဝတွေနဲ့ရောမှသူကအတူတူနေရအောင်အပိယီတံမျိုးဘုရောကမချစ်ခင်မနစ်တဲ့ဘလူလာအဲ့တဲ့အာယုန်တွေနဲ့လည်းသူကအတူရှင်သွဲနေရတယ်လူကြီးတဲ့အာယုန်လည်းမရအောင်နောက်ဆုံးနေတဲ့တန်ခိတ်ဒိနာเนาะအချင်းချင်းအားဖြင့်အာရဝတက်လိုက်တယ်မှာဖြစ်နေတဲ့ခန္ဓာ၅ပါးဆိုတဲ့တဘာဝတာလေအဲ့ဒါကိုဒုက္ခသစ္စာဆိုငါဟောတော့မပြောလို့ဒီလိုဟောတာအဲ့ဒီဒီမဆက်ကြအောင်လက်ဆောင်ကဒုက္ခသစ္စာကိုဒုက္ခသစ္စာလို့သိအောင်ခေါ်ပါလေသူ့ရဲ့တဘာဝကြတော့ဘယ်လိုခေါ်တာလဲပိလနဲ့ထောဒီဒုက္ခသစ္စာဒီအောင်သာတက်လို့ခေါ်လာတဲ့ဒုက္ခသစ္စာနည်းကဲ့ဘီမြေရာသူ့ကိုယ်သူလည်းနေစေတယ်သူနဲ့တာပြောတဲ့ဓမ္မတွေလည်းသူကနေစေတယ်ဟုတ်ကဲ့နော်သင်္ကတထောသူ့ကိုယ်ရဲ့အကြောင်းအနေနဲ့အကျိုးအကြောင်းအကျိုးတော်နဲ့ပြုပြင်စီရင်ခံနေရတဲ့မမြဲတဲ့တရားကြီးလားဖြစ်တယ်တန်လာဘရောသူ့ကိုယ်ရဲ့လည်းပူလောင်တယ်သူနဲ့ပတ်သက်တဲ့ပုံကိုယ်တွေကိုလည်းပူလောင်တယ်ပုံကိုယ်ပြောတာမဟုတ်ဘူးပုံကိုယ်နေနဲ့လည်းယူရတယ်အာယုန်နေနဲ့လည်းယူရတယ်သင်္ခါရဓမ္မနေနဲ့လည်းယူအကုန်ရတယ်ဒါရှင်းလို့ဘာလို့ဘုရားတရားကိုရှော့တယ်ကြိုက်တဲ့ဘာရှင်းရလို့ရပါတယ်မရင့်ကျက်သေးရင်တော့ပညာဘက်ကယူရင့်ကျက်လာရင်တော့အာယုန်ဘက်ကယူရဒါလည်းပုံပြီးရင့်ကျက်လာရင်တော့သင်္ခါရဘက်ကယူကြပါကြည့်ရအောင်။ဟုတ်။ညောင်လောက်ပါเนาะ။ဟုတ်ပါ။ကဲကောင်းပြီ။အဲ့ဒါဒုက္ခသစ္စာရဲ့ခုနဖြစ်ခြင်းဖြစ်တော့ဟုတ်လား။ဒီတဘာဝကြောင့်ကိလနာကြောင့်ဒါလည်းဟိုကနော်ဒီမဆက်ကြမှာနေပဲ။ဟိုလေကပိနေဆက်တတ်တယ်။သင်္ကတတော့အကြောင်းအကျိုးနဲ့ပြုနေစေထားတာ။တဏ္ဍာဘရောဒီကုဏ္ဏနဲ့ပူတော့မယ်။ဟုတ်လား။သူလည်းဒူရောဖြစ်တဲ့တဘာဝတွေလည်းပူတော့မယ်။နောက်တစ်ခုကဝိပရိနာမှာထောက်။အမြဲတမ်းပြောင်းလဲမိမိရဲ့ဘူလာကောင်အမြဲတမ်းဆုံးလို့ပြီးတော့ဖောက်ပြန်ပြီးဖြစ်ပြန်တယ်။အဲ့ဒါဆိုရင်ဒုက္ခသစ္စာရဲ့တဘာဝကိုကြည့်ပါ။ဒုက္ခသစ္စာရဲ့ဖြစ်ခြင်းအာယုဒရဲ့တိုက်လိုက်တိုင်းမှာယုံနံဆိုတဲ့ခန္ဓာငါးပါးဒုက္ခသစ္စာတွေကဖြစ်တယ်တော့မဟုတ်ဘူးလား။ဟုတ်ပါဘူး။ဟုတ်ကဲ့။ပြစ္ဆာဒုက္ခနေနေဆိုဘယ်ကွက်တော့တန်းနေနေပြည့်စုံချင်ပါလေ။ဘယ်ကွက်တော့နေ့အဲ့ဒါဆိုရင်အဲ့ဒုက္ခသစ္စာဆိုတဲ့နှိကွယ်မှာဖြစ်နေတဲ့အာရုံကတိုက်လိုက်တိုင်းဖြစ်နေတဲ့ယုံနံဆိုတဲ့ခန္ဓာကဘာဒုက္ခသစ္စာရဲ့ဖြစ်ကြောင်းမှာဘယ်သူကလဲပြိစ္ဆာဒုက္ခပါဆိုရင်နှိကွယ်ပါတည်းအဲ့ဒါလေးကိုတန်းနဲ့တန်းနဲ့မြင်ဒုက္ခသစ္စာရဲ့ဖြစ်ကြောင်းလဲတွေ့ပြီဒုက္ခသစ္စာရဲ့ချုပ်ချင်းပြိစ္ဆာဒုက္ခအကွက်ဘယ်လောက်လဲနှိပဲနှိပဲนี่ก็นี่ก็อะล่ะผิดไปแล้วจี้โหลเปียอ่ะกั่วลีเจอแล้วเจอแล้วติ๊ดๆตรงนี้
ကိုယ်ခန္ဓာမှာရှာပါကျွန်တော်တနေ့တရားပြင်ဥပမာနဲ့ပြီးခဲ့ပြီလေဟုတ်ကျန်တဲ့လူတွေအသက်ထွက်ပါအောင်အဲ့ဒါကျွန်တော်ဇူးမှာဟောလို့ကိုမရဇူးမှာကျွန်တော်ကြည့်ပါလေကျွန်တော်ခေါ်ရင်ကျွန်တော်ဟောရင်နောက်ကကျွန်တော်ပြောသလိုအင်းရပြောကြဘူးကဘာပစ္စည်းလာဖို့ဒါတော့မီးရလာပြီးတော့နောက်ပဲပစ္စည်းလာနေတော့အိုင်ကမီးရောပါဘလို့မှထည့်ပေးလို့မရဘူးဒီကထည့်ပြတ်ထွက်သွားတော့ဒီနေ့ကတော့မရဘူးမီးမီးရထည့်ပြတ်ရပြီရတော့တမထွက်ဖို့ပါပါပါဒီပါအဲ့ဒါအနာရှိလို့ဆက်ပါရအောင်ဆိုတော့ဘုမသူတို့နာမည်အဲ့လိုနည်းနည်းလုပ်ပါရအောင်နော်ဒါကြီးလားနောက်တစ်ချိန်ပြီးလိုက်တော့ရပါပြီလို့အတန်ထွက်လာရှေ့ကထွက်လာလားနောက်ကထွက်လာနောက်ကထွက်အဲ့ရပြီတော့ဆိုရေးပြီတော့ကဲအဲ့ဒါဆိုဒုက္ခသစ္စာရဲ့ဖြစ်ချင်းလဲတွေ့ပြီဖြစ်ချောင်းလဲတွေ့ပြီချုပ်ချင်းအောင်တွေ့ပြီဘုရားပြောပြီချုပ်ချင်းဆိုရင်ဘိသောတော့ဘယ်ဝက်ကိုအာယုံရောက်အောင်ပါ့အမေအွက်လေးတည့်ပင်ဘုရားနဲ့ဆိုရင်အွက်သုံးဆိုတဲ့တည့်ပင်ပြီးနိုင်တဲ့မျိုးဝါးနိုင်တဲ့အမြစ်ကိုဖြတ်ချလိုက်တာဖြစ်တဲ့အတွက်နောက်တစ်ထပ်ပြီးအဲ့အွက်သုံးဆိုတဲ့တည့်ပင်ဒီလို့ဆိုတော့တူတဲ့တစ္စာထပ်ပြီးတော့တည့်သည်မသိနိုင်တဲ့အတွက်မျိုးကံပါပါဘုရားအဲ့လိုဆိုရင်ချုပ်ချင်ရပါလေဒုက္ခသစ္စာကိုပြောလို့ဒုက္ခသစ္စာကိုချုပ်ချင်ရပါလေအကွက်လေးဆိုတဲ့ခန္ဓာ၅ပါးချုပ်ချင်းလို့ဆိုတော့မျိုးသစ္စာဘူးလားဒီနော်မြင်ပြီလားစကလုံးပြောတာမဟုတ်ဘူးနော်အရင်တော့ကဒီကျွန်တော်ဒီဇေယျကိုပေးထားတာကိုတို့ဘယ်လောက်လောက်ကြာပါလဲဇေယျပေးတယ်ဟာဘာလောက်5မိနစ်လောက်ပူတော့ပြီပါကွာတော့ကျွန်တော်တို့စဉ်းစားပြီးတော့ကြာဘာပလင်းလဲတော့ဆိုတော့၄မိနစ်ကြီးကျွန်တော်ပြောနေလို့ဘေးရတယ်ကျွန်တော်အဲ့ဟုတ်တယ်အဲ့ဒါဟုတ်ပါပါစိတ်ကသူအာရုံတူကြတယ်ဘာလို့ဒုက္ခလဲဘာဘာဟောပြသူဆိုရင်အဓိကကဘုနာအဲ့ဒါစိတ်ကဟုတ်တယ်ဒုက္ခတစ္ဆာရဲ့ချုပ်ခြင်းကြီးမီယောရတ္တဆာဘောဘုလားဟုတ်ပါဘူးဒုက္ခတ္တဆာရဲ့ချုပ်ချောင်းရတော့မေဃကတ္တမေဃတ္တဆာအမေတော့ရတယ်တော်ပြီဒီဒုက္ခတ္တဆာရဲ့ချုပ်ချောင်းလို့ချက်ချင်းဖြေနေတာတောင်းတာဝိညာဉ်ဘုတော့ကျွန်တော်သာလို့ခေါ်ပါတယ်ဒါဆိုတော့ပြပါဝိညာဉ်ကိုခဏရတာတော့သာဓုသာ